要你来了哦，小虎就是来。而且卖给，打了中一把毛我咯，而且卖给，打了虎呀，哎呀没这样没，虎战力我咯，战力有些。哦，让我去做油炸，鸡蛋来做油炸嘞，还行啥嘞？然后和沙豆开嘛，喏，起码那边有南路呀，沙豆路呀嘞，喏，有阿弟嘛，这当地嘞，都看都会的，还行，这是在搞呢。看那里出的价格，看那里出的，地方拉路线，看那边超马路线，那看那看那看那种样子吧，对吧？我 see view 看等你啊，喏，就那图你就不加好 private 有功能一片的，是要不要摆？就你要摆是要不要摆的？然后我那里啊，我嘛拿比如一到家发到家，漏你的钱嘛，就那呢，看你把留不得资源来搞，喏。ไม่ได้ด่าทีแค่นี้ยัดหน้าเลยเดี๋ยวฉันเอาเดรไล่จี้ยอทีแจ้งหนีกลงเนี่ยมาทีรุ่นนับสิบกาโอเชียนวิวแจ้งมีอะไรเส้นละเนี่ยทีเหงาพี่จงเนี่ยทีไม่ได้ลดลงจอลุยอะไรทีแทนลี่ชี้เหงาแจ้งมีรอยยาวหลังอ๋อโอเคมาจอมด่าเป็นเลยทีอันนี้จอมแต่ละเมย์สูงสูงมาจอมเอ๊ะแข้งกูแข้งนับรุ่นนับสิบกูแจ้งมีรอยยาวหลังโอเคยังไม่อะแต่เรียกเราแตงแตงอยู่แตงลีมันนับเซฟอะไรเนี่ยกูต้องวิ่งช่วงเขาเด้กูต้องวิ่งช่วงมันนับเซฟโอเคก็ที่นู้นขนาดนี้เนี่ยที่กองนี้เขาแตงลีที่มากูไปดินได้ยินเสียงตัวเอ็กโก้หน้ามาเบาทำไมไปดินได้ก็เจียมละอันนี้นี่นี่จะเอกุนบาดอะไรอ่ะผมไปโฮเทลมาซื้อยังงูมาที่เป็นนี่มาที่นี่ที่นี่ด้วยนี่อะไรหายไปว่าเตะบุ๋ยแต่ที่รถแดงนี่เนี่ยโจมมาตะบัวลีอะไรเนี่ยจอนเลยมาเตะบุ๋ยอ่ะนี่ลีบอ่ะเนาะทุกเซนลีบอ่ะเนาะไม่เก๋ไม่ยากแต่เดี๋ยวจะคุยบอโอเคดีใช่ไหมเราตัวมาเนี่ยเอาอีลุยอะไรเนี่ยเลบิโอเออบอ่ะเนาะแกงจีจีลุยอะไรสตาร์บิโอลุยอะไรเนาะลุยเจงงูนี่ชาลาบีเอเดี๋ยวดีมาแต่งบ่เนาะโอเคแต่งก็จะสิกลีนเนี่ยไม่เก๋โอเคแต่งเงี้ยผมไล่ไหมไล่ไหมส่วนเองดีมาตื่นแบบบ่เนาะตัวเราลูกกินไส้ดีเออลูกบ่เนาะหูมะท้าวเนี่ยเอาอีกทีนึงมะท้าวเดี๋ยวอีกทีนึงไปท่าเลยตัวนี้เนี่ยท่าแล้วเนี่ยเราตัวเนี่ยเอาไปแข่งท่าแล้วมีสุดเลยเส้นเบี้ยวอารมณ์ที่ที่เนี่ยแข่งอารมณ์ว่าเราถึงตื่นแบบแบบตัวมาเออเบี้ยวมีเรื่องลีบอะไรเออยาสวยเนาะดีสิเลยสวยดาพี่มาเอ็งเนาะเลียตะคู่กูเนี่ยวะเนาะดีสกาเลียเนี่ยจ่อพี่ก็เตียวเนี่ยกองนี้มาเลยกระเป๋าดูไปเออดูไปมาเลยไปเนาะพี่ก็ดูไอ้ตัวปังกาลีตะคู่เกยาเนี่ยไอ้กูล่ะตองเลยอ่ะเออดีมาแล้วแม่โอเคเนาะดีมาตลอดตีๆตะแตกลีเว้ยเตียใหม่เออพี่มาเลยชูกินลีเนี่ยแป้นเมนลีเนี่ยนี่ต่อมั้ยนะเป็นไงร้านยากๆแต่ของที่น้านี่กูจ่ายอ่ะไอ้ยังไม่ได้เนาะดีค่ะถ้าเล็กขนาดนี้โอเคขนาดนี้โอเคดีน้องหมาด่าเราไอ้แขนบอกเนาะไอ้แขนพี่ดีน้องหมาเราดีช่วงนี้อินดาโอเคด่าเราดีมันไม่น่าจะไม่ผ่านอย่างบอกเนาะมันพี่ดูสิเองดีหมาเราไปเลยด่าเราดีช่วงนี้ก็ว่าว่าจะที่จะลองบาลีเลยนะไม่แชมพูบานะแชมพูเนี่ยพอรีสอร์ทไปจะขายได้ชิ้นนะแต่ว่านี่เนี่ยเองใช้เอาแต่ถ้าลีใช้เนี่ยลูกค้าโรลี่หรือไม่เนี่ยจังหวะเลยอารมณ์ท่องเดินได้โอเดดเดียสเซอร์เดดีอารมณ์อุจิจิได้การรถจักรนอกการอิสิบุมีนี่อะไรคงจะรีบอ่ะ
တန်နေမှာနှစ်ယောက်ကောင်းကောင်းအိပ်လို့ရပါတယ်လို့အဲ့လို့ရှိရင် तू ဟိုဟိုဖန်နဲ့လောက်ဘူးဆိုရင် तू ဟိုဟိုပါဗောအဲ့ကူလာတောင်းလို့ရအဲ့ကူလာပါလိုအပ်ရင်တောင်းလို့ရတယ်အကယ်၍ဒီလိုတန်နေမအိပ်ချင်ဘူးဆိုလို့ရှိရင်နောက်ထပ်ဘက်တစ်ထောင်ထပ်ပြီးတော့ပေးရမယ်အဲ့ဒါဆိုတော့ तू ဘင်းတိုင်းနဲ့အိပ်လို့ရတယ်ဘင်းတိုင်းမှာတော့သူတို့ဟိုအဲကွန်ပါမယ်နော်လာမယ်ဘင်းတိုင်းကြီးကတော့အလုံးတော်တော်များဒီလိုလာတဲ့နိုင်ငံသားပြပြနော်ဘလိုကယ်ပြပြအကုန်လုံးကဒီလိုတက်နေလေးတွေသဘောကြပါဘောနော်ဟိုတရက်တလီအိတ်တာလေဆိုတော့တဘောကလေးနဲ့တဘောကလေးလေးနဲ့တဘောကဒီဟိုပုံစံလေးပေါ့နော်တက်နေပေါ့နော်နေချာပေါ့အဲ့လိုလေးပဲအိတ်ကြတာများပဲအာဘင်းအကြီးကတော့ပြာလဲနေရပဲအရင်မှိုက်တယ်ဒါတော့ room number 5အဲ5လည်းမဆိုဒါမဲ့စစ်သူမိုက်တယ်ဒီမှာတော့မြောက်ဖေးစပွေးလေးအများသာစားမယ်ဘာညာစကားပြောမယ်အနာယူမယ်နော်ဆင်းလိုက်တာနဲ့တန်းကနေပြီးတော့တန်းကနေပြီးတော့လမ်းလျှောက်ပြီးဆင်းလိုက်ရင်ဆိုဖြစ်နေပြီ60ပြီ60ဆင်းတာနဲ့တောင်မြင်ရောက်ပြီတောင်မြင်ရောက်ပြီတောင်မြင်ကနေ10ပြီလောက်နေလိုက်လို့ရှိရင်ခြေရဲရောက်ပြီနော်ဟိုမှာအပြင်ကလည်းလုံးဝအရင်မိုက်စောင်းပြီးတော့ပေါ့နော်ကွန်ပျူတာရှင်ကအရင်မိုက်တယ်ဒါတော့ညောင်ဦးပြီပါညောင်ဦးပြီကျွန်းအဲကျွန်တော်တို့ကဒီနေ့ဒီကျော်မနေ့ကတဲတယ်ကော့တောင်းမှာရှိရဲ့ Victoria Cliff Hotel ကနေပြီးတော့စီစဉ်နဲ့ညောင်ဦးပြီကျွန်း Snorkeling ပေါ့နော်ဟို1 night 2 day trip ပေါ့နော်ဟုတ်အဲ့ဒါကသူကဒီကျွန်းကညောင်ဦးပြီကျွန်းကကျတော့သူကဒီ Victoria Cliff ကပိုင်ရှင်ပဲပိုင်တာပေါ့နော်အဲ့လိုမျိုးအဲသူငှားရတဲ့ကျွန်းပေါ့နော်အဲ့လိုဆိုတော့ဒီမှာလာပြီးတော့ကျွန်တော်ကမနက်ကဟိုကနေပြီးတော့လူတွေကြိုးပြီးတော့ကျွန်တော်၈ရောက်ပဲပါတယ်ဒီပုတ်လေးပေါ်မှာအဲအဲ့ဒါကြိုးပြီးတော့ထွက်လာတယ်ဒီကိုတနာယူ20တနာယူခွင့်ပြုတော့မောင်းရတယ်အခုရောက်လာတယ်ရောက်လာလို့ရှိရင်ကျွန်တော်ကချက်တင်ဝင်နေအခန်းထဲမှာကိုတန်လေးနဲ့ကိုပစ္စည်းရချမယ်ဝါစာလင်းမယ်ခဏနာမယ်နားပြီးရင်ကျွန်တော်ကစလုပ်ပြီးထွက်မယ်နော်အပုတ်လေးနဲ့ကျွန်တော်ပြန်ထွက်မယ်ထွက်ပြီးရင်လုံးနေ့လည်းပြန်လာမယ်ဒီမှာပြန်လာမယ်နေ့လည်းသာစားမယ်စားပြီးကျွန်တော်ခဏနာမယ်နာပြီးလို့ရှိရင်ဓာတ်ပုံမှန်ညိုင်မယ်ပြီးလို့ရှိရင်ကျွန်တော်တို့နောက်တစ်ကြိမ်ဖြူပြီးပြန်ထွက်မယ်ဆက်ပြီးကျွန်တော်ညနေပိုင်းတော့ပြန်ဝင်မယ်ပြန်ဝင်လို့ရှိရင်ကျွန်တော်ညနေပြန်လာလို့ရှိရင်ဆန်ဆက်ကြည့်မယ်အဲပြီးတော့ညစာစားမယ်ဓာတ်ပုံညိုင်မယ်လမ်းလျှောက်မယ်ပြီးလို့ရှိရင်တန့်မှာ AC ပြန်ပြီးတော့အနားယူမယ်နောက်ဒါသူ့ရဲ့အစီအစဉ်ပေါ့ပြီးလို့ရှိရင်နောက်နေ့မနေ့အိပ်ရထားမယ်ကျွန်တော်တို့မနေ့ဆာစားမယ်မနေ့ဆာလည်းကျွန်တော်ဒီ package ရှင်မှာအကုန်ပါပြီးသားအဲမနက်ကစားမယ်စားပြီးကျွန်တော်တို့ sleeping တစ်ခေါက်ကျွန်တော်တို့ပြန်ထွက်မယ်။အဲထွက်ပြီးလို့ရှိရင်ကျွန်တော်တို့ဒီကိုပြန်လာမယ်။ကျွန်တော်တို့အထုပ်ပိုးတွေအားလုံးပြန်သိမ်းမယ်။သိမ်းပြီးတော့ book လေးနဲ့ကျွန်တော်တို့တနအိုက်ခွဲလောက်မောင်းရတယ်။ကောတောင်ပြန်မယ်။အဲဆိုရင်ကျွန်တော်တို့ဒီ package ရဲ့အစီအစဉ်ကပြီးသွားပြီပေါ့နော်။အဲဒါလေးတော်တော်လေးကောင်းတယ်ဟိုပေါ့နော်။အစတော့ကကျွန်တော်ဟိုညမအိပ်ဘူးပေါ့နော်။ညအိပ်တဲ့ခီးစဉ်မသွားတော့ဘဲနဲ့ဟိုနေချင်းပြန်ခီးသွားမလို့ဒါပေမဲ့မထင်မှတ်ပဲနဲ့ဟို day return trip ကအစီအစဉ်ပြတ်သွားတယ်ပြတ်သွားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီဟာလေးကရှိတယ်ဗောနော်အဲ့လို one night two day အဲ့တော့အဲ့ဒီ one night two day မှာကျွန်တော်ပြန် join လိုက်တာအဆင်ပြေတယ်အကောင်လေးလာတယ်ဗျာအရင်လာတယ်သေးလေးတွေကလေဖြူပြီးတော့ဥနေတာနူးနူးညံ့ညံ့လေးပြီးတော့နောက်တစ်ခုမိုက်တာကျွန်တော်ကထိုဘက် Grand Edmonton ရဲ့ boat trip ကိုသွားလာတော့အဲ့ကောင်အရင်မိုက်ပြီခင်ဗျာဒီကောင်လေးမိုက်တယ်သူတို့ကဒီမှာရှိတဲ့ step တွေအကုန်လုံးကိုဒီtourism ကျွန်တော်တရင်တွေကောင်းကောင်းပြီးသားတဲ့သဘောရှိတယ်။ဟိုနေ့နေ့အားလုံးကဟိုရိုးသားတွေပြူငါတွေအဲ့ဝတ်ကြီးအဲ့လိုမျိုးလေးတော့အကုန်တွေ့ရတယ်။အဲ့တို့ခုကစိတ်ချမ်းသာစရာကောင်းတယ်။အာကျွန်စီအမကြီးဒီမှာတက်ကြွတယ်ကြက်ဖာကြီး။အာ okay အားကျွန်မပိုစားလေးလေးပြီးတော့ smoothly သွားနိုင်အောင်မယ်။အာတင်ရချင်းတွေကိုတစ်ချက်လေး sharing လုပ်ပေးတာပါ။သွားမယ်သူတွေအကုန်ကြည့်အောင်။ Okay ။အာနေ့နေ့ပြန်တွေ့မယ်။Bye.